ဒီလိုဖြစ်ပေါ်နေတဲ့ရေရှမ်းမှုကြောင့်ရေသားတမန်ပြိုကျတာစိုက်ပျိုးထားတဲ့လေကွက်တွေရေမြုပ်ခဲ့တာမှုရေဘေးတင်တန်းကိုအလူအလဲခံနေရပါတယ်။ဒီလိုရေဘေးတံကိုခံနေရပေမဲ့ရေကုန်းကြီးရွာကပြည်သူတွေဟာမဲပေးဖို့စိတ်အားထက်သန်မှုပြေဝရှိနေကြပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ရေကြီးမှုကြောင့်တာကျုံတော့ခဲ့တယ်လို့နောက်ဆက်တွဲပြဿနာကတော့ရေကုန်းကြီးရွာပြည်သူတွေစာဝင်းနေရေးပြည်လည်မှ
ာမူမဲကိစ္စကိုအချိန်ပေးလေးလာဆက်စစ်ဝေဖန်နိုင်ဖို့မအားလို့တဲ့ပြည်သူတွေကိုရဲကြီးကော်မရှင်ကနှံ့ကန့်စွာမဲပေးနိုင်မှုအသိပညာပေးခဲ့တဲ့အကြောင်းကိုဥဆက်မင်းကအခုလိုပြောပြခဲ့ပါတယ်အစိုးရအကောင်ပေါ်တော့အာသာချက်အာနေချက်ဆိုတာလေးတွေသူတို့မှာဝေဖန်ပိုင်းခြားစဉ်းစားဖို့ဆိုတဲ့အချိန်မှာမရှိပါဘူး။ဘာကြောင့်လဲဆိုတော့ဝန်ဆောင်အတွက်ကိုသူတို့လှုပ်ဆောင်နေရတဲ့အတွက်ကြောင့်မလို့။ဒါကျွန်တော်တို့ကော်မရှင်အနေနဲ့လည်းဒီနေ့နိုင်ပိုင်းလောက်ကလေးကိုမဲပေးပုံပေးနီးမဲပေးမဲဟိုအတီးပြုမဲဆိုတာလေးတွေကိုဟိုပုံစံပြလေးနဲ့ကျွန်တော်တို့လေ့ကျင့်ထားတာရှိပါတယ်။အဲဒီတော့မိသားစုတစုမှာတယောက်လောက်လာပြီးလို့ရှိရင်အဲဒီပုံကိုယ်တွေကိုကျွန်တော်တို့นี่ปัญญาเล็กๆปี้ပြီးတော့ရှေ့ရနေမဲ့ပြီးတဲ့အချိန်မှာအခက်အခဲမရှိအောင်ကျွန်တော်တို့သူတို့ကိုကြိုတင်ပြီးတော့နီလန်းလေးတွေပြထားပါတယ်ရှေ့ရနေကြရင်လည်းရတူရွာသားအားလုံးကစုံစုံညီညီနဲ့မဲ့ကိုထည့်ကြမှာဖြစ်ပါတယ်ရေကြီးလို့ရွာလုံးကျစင်စင်ရဲနေရပေမဲ့မဲသွားပေးရမယ့်ရက်မှာပူကြိုက်တဲ့ပါတီကိုမဖြစ်မနေမဲသွားပေးမယ်လို့ဒေကုံးရွာခံဦးမန်းဌာနီကဆိုပါတယ်ပြေးတာပေမဲ့လို့နည်းနည်းလောလောဆယ်ဒီရက်တာကျိုးတဲ့အတွက်နောက်နောက်လူတွေတော့နည်းနည်းတော့စိတ်ဆင်းရဲကြရတော့ခံစားရတယ်ပေါ့။ဒါမဲရတော့ပြေးမှာပါ။ဒီပေါ့။ကိုကြိုက်တဲ့လူတို့ကိုပြေးမှာပေါ့။ခေကုန်းကြီးပါကဒီကြီးဟာလက်လုံးလက်စားများပြီးတနည်းလုံအားကဟာသူတို့အတွက်အလွန်အရေးကြီးနေမယ်။နိုဝင်ဘာ10ရက်နေ့မှာမဲထဲဖို့ကိုလည်းဦးစားပေးလှုပ်ဆောင်ပေးကြမယ်။အခုကျွန်တော်တို့10ရက်နေ့မှာဆိုလို့ရှိရင်ကျွန်တော်တို့ကြီးရမှာမဲပေးဖို့တို့ကိုရှိပါတယ်ရှိတဲ့အတွက်ကြောင့်လည်းမဲပေးဖို့လူတွေကတနေ့ကို2500နဲ့လေထဲမှာလိုက်ပြီးတော့လုပ်နေရတဲ့လူတွေကရက်ပြီးတော့မဲပေးရမှာပါဒီမဲပေးဖို့တဲ့စာဝင်လေးကကျွန်တော်တို့ရှိမှာပို့ပြီးတော့ဆက်ကင်းနေပါတယ်ဒီမဲကိုလည်းပေးဖို့ကိုလည်းလူတိုင်းကစိတ်ဝင်စားပါတယ်စီးပွားရေးအဆင်မပြေမှုတွေရှိနေပေမဲ့ပြည်သူတွေရဲ့အခက်အခဲတွေကိုဖြေရှင်းပေးမဲ့ဥဆောင်သူထွက်ပေါ်လာဖို့မဲပေးမယ်လို့ဒေကုံးကြီးရွာသားဦးချွန်းထွန်းကဆိုပါတယ်အဲ့တော့မဲကိုလည်းမဖြစ်မနေအားတက်တရောနိုင်ငံသားတယောက်အနေနဲ့ပြီးမှာပါဟုတ်လားအဲ့တော့ကိုတို့နေရာဘယ်လိုဖြစ်လဲဆိုတော့တကယ်နိုင်ငံကောင်းဆောင်ကောင်းလီပေါ်ထွက်လာဖို့မဲပြရမယ်ထောင်ဝင်ရှိပါတယ်ဘလို့တယ်မှာတော့အဲ့စီပွားရေးအနေထားရစီပွားရေးကိုပဲလောလောဆယ်ဦးတည်နေရတယ်